ဟုတ်ကဲ့ကျွန်တော်တို့ဒီနေ့ကတော့ဘွန်ဆိုင်ကိုစတင်ပြုလုပ်မဲ့လူတွေအတွက်ကိုဘွန်ဆိုင်အပြင်မျိုးစိတ်တစ်ခုတည်းကိုပဲအစစ်စစ်ပြောင်းလဲသွားပုံကိုရှင်းပြပေးသွားမှာဖြစ်ပါတယ်ကျွန်တော်ဒါကတော့ယူရီးယားတီးတီးပင်ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ပထမအဆင့်ပေါ့နော်ကျွန်တော်တို့ပြိုးချံကနေပြီးတော့စတင်ဝယ်ယူတာပဲဖြစ်စေကိုယ်အိမ်ထဲမှာဒီယူရီးယားတီးတီးပင်ကိုချစိုက်ထားလို့ပြန်တူးပြီးတော့ဘွန်ဆိုင်စလုပ်ဖို့အတွက်ပထမဆုံးအဆင့်ကိုဖြတ်သန်းရမှာပေါ့နော်ဒီဟာပထမဆုံးအဆင့်ကတော့ကျွန်တော်ဘာလုပ်မလဲလုံလောက်တဲ့အကျယ်ရှိတဲ့သူ့ပင်စီနဲ့လိုက်မယ်အိုးရှိရပါမယ်ပြီးရင်ကျွန်တော်အောက်မှာရေစင်းပေါက်ဖောက်ထားပါမယ်ရေစင်းပေါက်ဖောက်ထားပြီးရင်ကျွန်တော်စကားပိတ်မယ်ပြီးရင်ကျွန်တော်တို့ဒီလိုအပ်တဲ့အမြင့်ပေါ့လိုအပ်တဲ့အမြင့်ဆိုတာကျွန်တော်တို့ပုံမှာလဲကျွန်တော်တို့ပြပြီးတော့ရှင်းထားတာမျိုးလေးရှိပါတယ်သူ့ရဲ့ကျွန်တော်တို့လိုချင်တဲ့အမြင့်ဟာ2ပေဆိုရင်သူက6လက်မလောက်ကနေစပြီးတော့ဖြတ်ပြီးတော့ဒါဆိုကျွန်တော်6လက်မအမြင့်ရှိပါတယ်6လက်မလောက်ကနေစပြီးတော့ဖြတ်ထားပါမယ်ပြီးရင်ကျွန်တော်တို့ဘေးကအမြင့်တွေပေါ့ဒီအောက်မှာကျွန်တော်တို့အမြင့်တွေကိုကျွန်တော်တို့ဒါမြေကြီးနဲ့ဖုံးထားလို့ပေါ့နော်အောက်မှာတော့ကျွန်တော်ကအမြင့်တွေကိုပတ်လေမှာရှိတဲ့အမြင့်တွေကိုကျွန်တော်ကဖြတ်ထားပြီးသားဖြစ်ပါတယ်အဲ့ဒီအချိန်မှာလဲအမြင့်တွေဖြတ်တဲ့အခါမှာလဲတိတိကျကျဖြတ်ရပါမယ်အဲ့လိုမျိုးပေါ့အမြင့်အနားစားတွေဟာတွန့်သွားတာမျိုးဖွာနေရမျိုးမဖြစ်ရပါဘူးတိတိကျကျပြတ်သားနေတဲ့အမြင့်ဖြတ်ထားတဲ့ပုံစံတွေဖြစ်ရပါမယ်ဒီအပေါ်ကပင်စီကိုဖြတ်ထားတဲ့ဟာလဲကျွန်တော်တို့တိတိကျကျဖြတ်ထားတဲ့ပုံစံဖြစ်ရပါမယ်ဒါဆိုရင်ကျွန်တော်တို့နည်းနည်းလေးစောင်းသွားတယ်ပေါ့နော်သူ့မှာလဲကျွန်တော်တို့စောင်းထားပေမဲ့ဒီအောက်မှာဒီအညွန့်ထွက်နိုင်တဲ့ဒီမျက်စိလေးရှိရပေါ့နော်အဲ့မျက်စိလေးတွေကိုကြည့်ပြီးတော့မှဒီနေရာမှာဘယ်နေရာကဒီအညွန့်ထွက်နိုင်တယ်လဲဆိုတဲ့ဟာကိုမူတည်ပြီးတော့မှကျွန်တော်ကဒါဖြတ်တောက်ထားတာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီမြေမျိုးစားတော့ရောထားတဲ့မြေမျိုးစားတော့နုံးနဲ့ဖွဲပြရောထားပြီးတော့မှဒါဆက်ထားတာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီဟာကိုအောက်တစ်ထပ်ခင်းလိုက်မယ်တစ်လက်မနှစ်လက်မလောက်ခင်းလိုက်မယ်ပြီးရင်ကျွန်တော်ဖြတ်ထားတဲ့ဒီငုတ်တူရဲ့အမြင့်တွေကိုကျွန်တော်အပေါ်ကနေထိုင်ပြီးတော့မှပြီးရင်ကျွန်တော်တို့ဆက်ထားတဲ့နုံးနဲ့ဖွဲပြာနဲ့ရောထားတဲ့အယောကိုအပေါ်ကနေလိုက်ဖိပါမယ်လိုက်ဖိရင်လည်းကျွန်တော်တို့ကလေဟာနယ်မရှိအောင်လို့ကျွန်တော်တို့တူနဲ့တော့၎င်းလက်နဲ့တော့၎င်းဖိသိပ်ပြီးတော့မှကျွန်တော်တို့ထားပါမယ်ပြီးရင်ကျွန်တော်တို့ကသူ့လိုအပ်တဲ့အတွက်လိုအပ်တဲ့အမြင့်ဆေးတို့ B1 တို့ကျွန်တော်တို့ကြိုတင်လောင်းထားပါမယ်ဒီထဲကိုထည့်လိုက်ခြင်းအပြင်ကျွန်တော်ကဘာလုပ်မလဲဆိုတော့အညွန့်တက်လာအောင်လုပ်မယ်အမြင့်ကိုခံအောင်မွေးမှာဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ကိုဒီအပင်နဲ့အိုးနဲ့ကိုဒီလိုမျိုးပေါ့နော်စပိုက်ဒါနက်လို့ခေါ်ပေါ့ပိကူအိမ်လိုမျိုးဒီလိုမျိုးမလှုပ်အောင်ပင်စီကိုလှုပ်မသွားအောင်ကျွန်တော်တို့ဒီဟာကိုထိန်းထားပါဘာဖြစ်လို့လဲဆိုတော့ဒီဟာအရေးကြီးပါတယ်ကျွန်တော်တို့ကဒီအိုးထဲမှာကျွန်တော်တို့အမြင့်တွေကိုရှင်သန်ကြီးထွားအောင်ကျွန်တော်မွေးမယ်ပြီးရင်ဒီမှာအညွန့်တက်လာတာကိုမွေးမှာဖြစ်တဲ့အတွက်ကြောင့်မို့လို့အမြင့်အစ်စ်စထွက်တဲ့အချိန်မှာအပင်လုံးဝလှုပ်လို့မရပါဘူးအဲ့ဒါအရေးကြီးပါတယ်ကျွန်တော်တို့ဒီလိုမျိုးဖြတ်ပြီးတော့ဒီလိုအိုးထဲထည့်ပြီးတော့ဘွန်ဆိုင်ကိုစတင်လုပ်တဲ့အခါမှာတချို့တွေကအမြင့်ပုတ်သွားတတ်တယ်ဘာကြောင့်အမြင့်ပုတ်တာလဲဆိုတော့အပင်လှုပ်လို့ပါအပင်လှုပ်တယ်ပြီးရင်သူကထက်လောင်းထားတဲ့ရေဟာနေတိုင်းလောင်းတဲ့အတွက်သူကရေပမာဏများလို့ရှိရင်လည်းအမြင့်ပုတ်ပါတယ်ကျွန်တော်ကဒီလိုပုံစံအကုန်လုံးကျိုးနဲ့အကုန်ချီပြီးပြီဆိုလို့ရှိရင်သူ့ကိုကျွန်တော် B1 နဲ့ party step ကိုရောပြီးတော့လောင်းလိုက်တယ်ပြီးတာနဲ့ကျွန်တော်ကဘာလုပ်လဲဆိုတော့ပေါင်းချုံတယ်အပေါ်ကနေ plastic အိတ်နဲ့အကုန်လုံးကိုလိုအောင်ပေါ့တိုးလုံးကိုလိုအောင်ပေါင်းချုံပြီးတော့ကျွန်တော်တို့တဘာဝအလင်းရောင်ထဲမှာကျွန်တော်ထားလိုက်တယ်အဲ့လိုထားလိုက်ခြင်းအပြင်သူဟာဒီရက်သက်ဘက်အနှဲငယ်အတွင်းမှာပဲအမြင့်သစ်စထွက်တယ်ပြီးတော့သူ new leader လို့ခေါ်တယ်ဆိုတော့ဒီအညွန့်တွေပေါ့အညွန့်တွေဒီမှာဝေးလာတယ်အဲ့အညွန့်တွေဝေးလာတဲ့ဟာကိုမှကျွန်တော်တို့ကြိုက်နှစ်တဲ့အညွန့်ဘယ်နေရာအညွန့်ကိုကျွန်တော်တို့ new leader ယူမလဲဆိုပြီးတော့အဲ့ဒီအညွန့်ကိုပဲစပြီးတော့မှကျွန်တော်တို့ကကြံတဲ့အညွန့်တွေကိုဖြုတ်ပြီးတော့ကျွန်တော်တို့ကအဲ့ new leader ကို
စပြီးမွေးပါတယ်အဲ့ new leader ထွက်လာရင်တော့နောက်တစ်ဆင့်ကိုကျွန်တော်တို့သွားပါမယ်ဟုတ်ကဲ့ကျွန်တော်တို့ပထမအဆင့်ပြီးတဲ့အခါမှာကျွန်တော်တို့ဖြတ်ထားတဲ့နေရာရဲ့အောက်ကနေပြီးတော့မှအညွန့်တွေထွက်လာနိုင်ပါတယ်အဲ့တော့အညွန့်ထွက်လာတဲ့အညွန့်ကိုကျွန်တော်တို့ဘယ်အညွန့်ကိုယူပြီးတော့ပထမဂိုင်းဖြစ်အောင်လုပ်မလဲပေါ့ new leader ရအောင်ယူမလဲဆိုတဲ့ဟာကိုကျွန်တော်တို့ကဆုံးဖြတ်ရပါတယ်အခုဒီမှာဖြတ်ထားတယ်ဒုတိယအဆင့်အနေနဲ့ပြမှာလဲယူရီးယားသီးပင်ပါပဲဒီအပင်မှာကျွန်တော်တို့အပေါ်မှာဖြတ်ထားတယ်ဒါပေမဲ့သူထွက်တာဒီအောက်ကနေထွက်တယ်ဒါပေမဲ့ဒီဂိုင်းကိုယူပြီးတော့ကျွန်တော်တို့ကဒီအပင်ရအောင်လုပ်မှာပါအဲ့ကြရင်ဒီဂိုင်းရဖို့အတွက်ကိုဒီပထမအဆုံးသူ new leader ဒီလောက်ဂိုင်းရှေ့သွားဖို့အတွက်ဆိုလို့ရှိရင်ပထမအဆင့်ရနေဆိုရင်ကျွန်တော်တို့6လလောက်ကြာမြင့်မှာဖြစ်ပါတယ်ကျွန်တော်တို့ဒီ new leader ရပြီးရဲ့နောက်မှာတော့ကျွန်တော်တို့အရင်တော့ပြောခဲ့သလိုပဲကျွန်တော်တို့ဒီပင်စီကိုကျွန်တော်တို့ဖြတ်ပြီးတော့မှပင်စီမွေးမယ်ပေါ့ body ကိုကျွန်တော်တို့ train ပြီးဆိုတော့မှကျွန်တော်တို့ပထမဂိုင်းဒုတိယဂိုင်းဆိုပြီးတော့တတိယဂိုင်းဆိုပြီးတော့ကျွန်တော်တို့ပြန်ပြီးတော့မွေးမယ်ဂိုင်းတွေပြန်မွေးမယ်အဲ့လိုဂိုင်းတွေစုံလာပြီဆိုလို့ရှိရင်တော့နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ wiring လုပ်ပြီးတော့ပုံစံချတဲ့အပိုင်းကိုကျွန်တော်တို့သွားပါမယ်ကျွန်တော်တို့အခုပြသသွားတဲ့အပင်၃ပင်စလုံးဟာဒါယူရီးယားတီးပင်တစ်မျိုးတည်းဖြစ်ပါတယ်ကျွန်တော်တို့ပထမဆင့်နဲ့ဒီဒုတိယအပင်တွေကကျွန်တော်6လကြာမယ်ပြီးရင်ဒီပထမnew leader ထွက်လာတဲ့ဒီအဆင့်ကနေပြီးတော့ဒီဘက်အဆင့်ရောက်ဖို့အတွက်က3နှစ်လောက်ကြာပါတယ်ကျွန်တော်တို့ဒီဟာကို body ရပြီးတာဒီ gain တွေပေါ့နော်ပထမဒုတိယတတိယနဲ့ဒီ back gain ပေါ့အဲ့၄ခုစလုံးပြည့်စုံအောင်ကကျွန်တော်တို့ဒီအဆင့်ကနေပြီးတော့3နှစ်လောက်ကြာအောင်ကျွန်တော်တို့ပြုစုပြောထောင်ရပါတယ်ဒီအဆင့်ဟာဆိုရင်လည်းကျွန်တော်တို့ကဒါ pre bonsai အဆင့်ပဲရှိပါသေးတယ်ကျွန်တော်တို့ body ပြည့်စုံသွားပြီကျွန်တော်တို့ပထမဒုတိယတတိယနဲ့ back gain ရှိသွားပြီခေါင်းစပြီးတော့မွေးနေပြီဒါပေမဲ့သူ့မှာဘာလိုသေးလဲဆိုတော့ကျွန်တော်တို့ဂိုင်းမွားတွေလိုသေးတယ်ရွက်အုပ်လိုသေးတယ်အဲ့ဒါတွေအားလုံးပြည့်စုံမှသာလျှင်ဒါဟာဘွန်ဆိုင်လို့ခေါ်လို့ရမှာပါကျွန်တော်တို့အခုဒီအိုးကလည်းကျွန်တော်တို့ဒီ8လက်မလောက်ဒုရှိပါတယ်ဒီအိုးကလည်းကျွန်တော်ဘာကြောင့်ထူထားရတယ်လဲဆိုတော့ဒါကလည်း training pot လို့ခေါ်ပါတယ်ဒါကတော့ဘွန်ဆိုင် pot တော့မဟုတ်သေးပါဘူးတကယ်လို့ဒါဒီအပြင်ဘွန်ဆိုင်ဖြစ်သွားရင်ဒီအိုးရဲ့တဝက်လောက်အနေထားပေါ့၄လက်မလောက်အနေထားနဲ့ကျွန်တော်တို့ထည့်မှာဖြစ်ပါတယ်အိုးပြားနဲ့ထည့်မှာပေါ့နော်ဒါကတော့ training pot အနေထားပဲရှိပါသေးတယ်ကျွန်တော်သူ့မှာလည်းကျွန်တော်တို့နောက်ထပ် training လုပ်ရမယ့် period က3နှစ်လောက်ကြာပါသေးတယ်3နှစ်လောက်ဆိုရင်တော့ဒါဟာလုံးဝပြည့်စုံတဲ့ဝန်ဆိုင်တစ်ခုဖြစ်လာမှာပါကျွန်တော်တို့ဒီနေ့ကတော့ယူရီးယားသီးပင်တစ်မျိုးတည်းကိုပဲပထမဆင့်ကနေစပြီးတော့အစစ်စစ်တိုးတက်ပြောင်းလဲသွားတာကိုရှင်းပြခဲ့တာဖြစ်ပါတယ်ဒီရှင်းပြခဲ့တဲ့ဟာတွေအားလုံးကိုလည်းနားလည်လိမ့်မယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်စတင်စိုက်ပျိုးမဲ့ beginner တွေအတွက်ကျွန်တော်တို့ဘွန်ဆိုင်ရဲ့ပထမအဆုံးအဆင့်ဖြစ်တဲ့ပင်စီမွေးတဲ့အဆင့်ကနေပြီးတော့လက်တွေ့စိုက်ပျိုးကြည့်ပါလို့ကျွန်တော်တိုက်တွန်းချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ